ကိုအမတ်တမဲ့မနေနဲ့ငါလုံးနေတာကံနေလုံးနေတာကောင်းတဲ့ကံလားဆိုတဲ့ကံလားသိဖို့လိုတယ်ပေါ့စိတ်ကူးယုံနဲ့တည်းပဲအကုသိုလ်ဖြစ်တာရှိတယ်စိတ်ကူးယုံနဲ့ပဲကုသိုလ်ဖြစ်တာရှိတယ်အဲ့ဒါကိုသတိထားဖို့မနောကံဆိုတာအလွန်သိမ်မွေ့တယ်စေရနာဟံဘိက္ခွေကမ္မဝရမိလို့ဆိုကြတော့လည်းပဲစေရနာတစ်ခုတည်းကိုကံပြောတာမဟုတ်ဘူးမနောကံတို့ကြတော့စေရနာမပါဘဲနဲ့လည်းကံဖြစ်တယ်နော်အထူးသဖြင့်သိမ်မွေ့တဲ့မနောကံအကုသိုလ်ကဘာလဲလို့ဆိုလို့ရှိရင်အလုံးကိုသိမ်မွေးတယ်ဟာတမလွန်ဘဝကိုမယုံပါဘူးကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးဆိုတဲ့မိစ္ဆာဒိဋ္ဌိအမြင်ပဲဖြစ်တယ်နော်မိဘကိုပြုစုလို့ကျွေးလို့အကျိုးမရှိပါဘူးမိဘကိုစော်ကားရင်လည်းအပြစ်မဖြစ်ပါဘူးလို့နောက်ဘဝဆိုတာမရှိဘူးကုသိုလ်အကုသိုလ်ရဲ့အကျိုးမရှိဘူးလို့ဆိုတဲ့ဒီအမြင်ကိုအမြင်ကိုဒီလက်တွေ့ကြတဲ့အမြင်လို့ထင်ကောင်းထင်နေကြလိမ့်မယ်အဲ့ဒီအမြင်